ရိုးလိုက်စတိုင်ကိုကျင့်ရှိနေသောပိဋကတိအားလုံးဖေးပေါင်းရံပေါင်းကင်းစင်ပြီးစမ်းမချမ်းသာနိဗ္ဗာန်ရကြပါသည်သူတောင်းလိုက်ပါယခုယာတိဇဝင်းတို့ပြောင်းရွှေ့လာခြင်းနဲ့အတူတရင်ဝါလာကျွတ်၏တော့တရင်ကျွတ်လာပြီးကြော်လာပြီးဆောင်းပေါက်ကာလာကိုစတင်ဝင်ရောက်လာပြီအဲဂျိုရီနတ်က္ခတရလဲတရွရွပြောင်းလဲလာ အရေးကြီးတဲ့ခြူကြီးပေါသနေဂျူဟိုးလွန်ခဲ့တဲ့မေလားလောက်တည်းကဝက်ကတော့နောက်ပြန်နေတာအခုအတက်လမ်းကြောင်းပေါ့ဟိုပြောင်းဝင်လာပြီကောသာဂျာတော်လေးဂျူကလည်းအဲ့ဒီတိုင်မှာမေလားလောက်တည်းကနောက်ဆုံးနေတာအခုအတက်သူ့ရဲ့နေရာကိုပြန်ရောက်လာပြီအဲတော့အရေးကြီးတဲ့ဂျာတော်လေးဒနာဒုက္ခချမ်းသာဂျူကြီးသနေမာမာနာအထုပ်အထဲဂုံသိခာဂျူကြီး အပြောင်းလဲလာတာနဲ့အတူတခြားသောတနိုးနေတနင်းလာအင်းကရာဟုဒီဂျူရီရလဲသူ့ဟာနဲ့သူအပြောင်းရွှေ့လေးနေနဲ့လဲပတ်လာပါအဲ့တော့လူတိုင်းလူတိုင်းတတ်ရှိတတ်မဲ့ရေရောကံတရားအပြောင်းလဲဒီပြန်ပြီးတော့ဖြစ်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဟာတူတူယောက်စီနဲ့တတ်ဆိုင်တယ်လူအများနဲ့ဆိုင်တာတွေလည်းရှိပါတယ် အခု channel 700ရာဒီခုရာဒီဘွားတွေဟောတာအများနိုင်ဆိုင်ပြီးဟောရလားဒါဟုရေဘူးကဆန်ဆန်ဟောပြီးအတတ်နိုင်ဆုံးအနည်းဆုံးအမှန်ကန်ဆုံးဖြစ်အောင်ဟောခြင်းဖြစ်ပါတယ်။တဥ္စုတစ်ယောက်စီနေနာနာမည်ခုနေတက်တဲ့လက္ခဏာအတိတ်နမိတ်ပြီးအများကြီးပေါက်ဆက်ပြီးမှတဥ္စုတစ်ယောက်စီဟောလို့ရပါတယ်။တိုင်ရက်ထဲတနာရီတစ်ချိန်တဲ့ကဘာမှာတန်းပေါင်းများစွာတပြိုင်တည်းမှုရီး ယောက် जा ဖြစ်သွားတာ၄ရှိသေးမိမဖြစ်သွားတာ၄ရှိသေးလူစုဖြစ်တာရှိသေးတထီးဖြစ်တာရှိသေးအဲ့ဒါကံတရားတစ်ခုတည်းကိုမွေးဖွာတဲ့ဇာတာတစ်ခုတည်းနဲ့လိုက်တွက်လူကတော့မပြည့်စုံပါဘူး။ဘာနဲ့လဲသူ့ရဲ့ပညာနာမည်တရားထဲတနာရီတဲ့တစ်ချိန်နဲ့မွေးတာပဲ။ပညာနာမည်ပြီးတော့သူ့ရဲ့အင်ဂျင်လက္ခဏာလက္ခဏာဘိုင်းဆိုင်ရာအတိတ်နမိအဲ့ဒါဒီအားလုံးဆုံးဖြတ်ပြီးမှအတိအကျခေါ်လို့ရတယ်။အဲ့ဒါကိုကံကြမ္မာပညာလို့ခေါ်ပါ ဒါကြောင့်ရေပူရဆန်ဆန်နေနဲ့အတိအကျဟောတာနဲ့ကွဲပြားနားလည်မှုတော့လူအပ်ပါတယ်။ဒါကြောင့်ဆန်းနေရသည်ဘွားနေနာပတ်သက်တဲ့ကံတရားကိုအတတ်နိုင်ဆုံးအနည်းဆုံးဖြစ်အောင်ဟောပြောခြင်းဖြစ်ပါတယ်လို့မျိုးပိတ်တာကြီးပြောပြရသေး။ဒီကာလမှာကိုယ့်ရဲ့မွေးနေမွေးရဖြတ်တန်းနေရတဲ့ကာလအဲဒီအချိန်မှာအကောင်းနေအဆိုးနေတွွန်တွဲပြီးပါလာလိမ့်မယ်။ကောင်းတဲ့လူတွေကတန်းတန်းနေအင်အား အောက်ကြသနိဘုဒ္ဓဖူးဒီလိုနေနာမွေးဖွားတဲ့လူတွေဟာဒီကာလမှာမိမိတို့အတွက်ကောင်းတဲ့ကံအောင်မြင်မှုကံစီးပွားဥစ္စာငွေကြေးတိုးတက်တဲ့ကံကြာတဲ့နေရက်တရာဒီကာလတွေမှာစိတ်ညစ်စရာတွေနဲ့နေကြွေးပြီးတုံဆိုင်တဲ့ကာလဒါကြောင့်စိတ်မြန်လက်မြန်ဆောင်ရွက်မှုတွေလျှော့လိုက်ပါဒေါသကြီးတာ လောဘကြီးတာတောကကြီးတာကြီးခနာရက်ထားပြပါပူပေါင်းလုတ်ကြိုင်တဲ့ကိစ္စမျိုးကြီးဆောင်ရွက်ပါတစားကန်းတူရဲဆန္နာနဲ့မာမာနာနဲ့လျှို့ဝှက်စွာလုပ်ရင်အမားတွေတွေးတောမှုရှိပါတယ်အထူးသဖြင့်တွေးဝမ်းဂျာမကြီးလေရှူပိုင်းဆိုင်ရာအင်္ကာရနှခေါလဲကြောက်အဆုံနှလုံးအဲ့ဂျာမကြီးတွေစစ်သီးပြွာဂျာမကြီးတွေခယူးဆိုင်ပါကိုကြောင့်ကိုယ့်ရဲ့မိဘနှစ်ပါစိတ်နှလုံးမချမ်းမသာဖြစ်မှုရှိတယ် ဒါကြောင့်မဖြစ်အောင်ကြိုးစားပါဆွမလုပါနဲ့ခရီးသွားတဲ့ကိစ္စမှာအတော်မတော်တလန်းဖြစ်တတ်တဲ့အတွက်လုံးဝလုံးဝမသွားပဲရှောင်ပါထီထိုးတဲ့ကိစ္စ၊ကန်ဆန်းတဲ့ကိစ္စတွေမလုပါနဲ့တင်တာကန်ထရိုက်လုပ်ငန်းတွေမလုပါနဲ့တူတူတယောက်ကိုယုံကြည်အန္တရာယ်တွေလုံးဝမလုပါနဲ့အဲတော့ငွေတွေ၊မွေးရ၊မွေးလာလည်းရောက်နေတယ်ကံကောင်းမှုလည်းဖြစ်ခြင်းနဲ့ရှင်တဲ့အိမ်မှရှိတဲ့မိဘဆရာသမား စိတ်နှလုံးချမ်းသာအောင်သာပါအိမ်မှာမရှိဘူးအဝေးမှာရှိနေရဆိုလေအမေအဖေမိဘမောင်နှမတွေစိတ်နှလုံးချမ်းသာအောင်ရတဲ့နေနဲ့ရှောင်ရွက်ပါနံပါတ်1ဖះဇီဒီတွေသွားလို့ရတဲ့ဖះဇီဒီသွားပါပန်းရီကြမ်းစီမီဆွမ်းနေသွားကတ်ပါတပြက်စီလှဲပါနံပါတ်3ခူလေးတွေ ng ားလေးတွေနှက်ခလေးတွေစာလေးတွေကြက်ခလေးတွေလှုပ်ပါအစာကြီးသာကျွေးပါဝေးရမယ့်အကြောင်းတွေက အနယ်ရောင်အညီရောင်ကလွှဲကျန်တာတွေဝက်ပါကျင့်ရမယ်အကျင့်ဒီကာလမှာနေ့တိုင်းနေ့တိုင်းဝိဆ္စာရဏတမ္ပနောဝိဆ္စာရဏတမ္ပနောဝိဆ္စာရဏတမ္ပနောပရိခုနပတ်ရအောင်စိတ်ပါဒါဆိုရင်ပြိဿာရာသီပွားတွေအတွက်ကံကောင်းခြင်းတွေဖြစ်သွားပါလိမ့်မယ်အလုံးသောပြုပိဋ္တတ်ကြီးယခုသတင်းွာလာကြွတဲ့အချိန်မှာ ဘိကင်းရံကင်းအနယ်ကင်း၏ဈာမချမ်းသာဝန်သာကံကောင်း၏နေဗံရပါသည်လို့ suit down လိုက်ပါတယ်ခင်ဗျာ